မင်္ဂလာနက်ခင်ပါမဇီမတ်အတွက် view အစီအစဉ်ကကျေးဇူးပါတယ်2020ခုနှစ်စက်တင်ဘာလ1ရက်အင်္ဂါမနက်ပိုင်းစီစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်နေတာပါ American ပြောင်းစုမှာ COVID-19 ရောဂါကူးစက်မှုရေးပေါ်ခြေနေကြောင်းမဇီမတ်အတွက် view ရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းလဲထုတ်လွှင့်ပေးနေတာဖြစ်ပါတယ် American ပြောင်းစုမှာပြီးခဲ့တဲ့သတင်းပတ်ထဲကျင်းပသွားတဲ့ Republican Partyနိုင်ငံလုံးဆိုင်ရာညီလာခံကနေပါရီတည်ခဲ့ရပါလေပြီးတော့ Republican လက်ရှိသူသမရ Mike Pence အကြောင်းဒီလို American နိုင်ငံရေးသတင်းတွေနဲ့ခရီးစီးသတင်းတွေငွေကြေးစည်းကွက်အခြေအနေတွေဒါတွေကိုဒီမနေ့ပြောပြပေးသွားပါမယ်သမရ Donald Trump ရဲ့ဒုတိယတက်တန်ရွေးကောက်ပွဲစည်းရုံးရေးမှာအဓိကဆောင်ဖို့ကတော့ငြိမ်းဝှေးပြပြရေးပဲဖြစ်ပါတယ်ဒါဒီနေ့ Republican Party ရဲ့အဓိကအကြောင်းအရာလည်းဖြစ်ပါတယ်။နိုင်ငံနဲ့ဖြစ်ပေါ်နေတဲ့လူမျိုးရေးခွဲခြားမှုစန့်ကျင်ကန့်ကွက်ပွဲတွေနဲ့အတူဖြစ်လာတဲ့ရုံးရင်းဆန်ခတ်မှုတွေဖျက်လို့ဖျက်ဆီးလို့ရတွေပေါ်ပိုပြီးအာရုံစိုက်တဲ့သဘောပါ။ Donald Trump ကိုထောက်ခံသူတွေကဒီအချိန်နေပေါ်လူမှုလုံခြုံရေးနဲ့ပတ်သက်လို့အနေနဲ့ကြီးထွားလာနေတယ်လို့ရှုမြင်ပြီးပြိုင်ဘက်ပါတီကတော့ဒါဟာနိုင်ငံရဲ့အကြက်တဲကိုခူးလုံးလို့နိုင်ငံရေးအသုံးချတာလို့မြင်နေပါတယ်။ဒီကြောင့် VOA သတင်းတောက် Brian Patton သတင်းပေးပို့ထားတာကိုမှတ်ခွန်ညိုကပြောပြပေးပါမယ်။ဇွန်လအတွင်းကစိန့်လူးဝစ်မြို့မှာ Black Lives Matter စန္ဒပြသူတွေခြံဝင်းတကားခတ်ထားတဲ့အင်အားတစ်ခုတည်းကနေဖြတ်သွားတဲ့အချိန်စန္ဒပြသူတွေကိုတနက်နဲ့ချိန်ခဲ့တဲ့လူကုန်တန်းလင်မယားကို Republican Party ညီလာခံမှစကားပြောတာတွေ့ခဲ့ရပါတယ် Not a single person in the out of control mob you saw at our house was charged with a crime ငိုကြီးတစ်ခုလုံးအထင်ကြီးမရှိဖြစ်နေတာကိုခင်ဗျားတို့လည်းမြင်ခဲ့ကြပါတယ်သူတို့ဘသူတွေလဲကျွန်တော်တို့ကဘယ်လိုလူလဲဆိုတာလည်းသိကြပါတယ်အခုကျတော့ကိုယ့်အင်ကိုကောက်ရတာကိုရာဇဝတ်ပြမှုနဲ့ကျွန်တော်တို့တရားစွဲခံခဲ့ရပါတယ်သူတို့ကိုအစိုးရရှင်တွေကတရားမဝင်လက်နက်ကိုင်စားမှုနဲ့တရားစွဲခဲ့ပါတယ်ဒီဖြစ်ရပ်ကိုဂိုင်ပြီးထရမ့်ရဲ့မဲဆွယ်စည်းရုံးရေးဖွဲ့ကလူမျိုးရေးတရားမျှတမှုကန့်ကွက်ပွဲတွေပြန့်ပွားလာနေတာဟာပြည်သူလူထုရဲ့လုံခြုံရေးအတွက်အန္တရာယ်ပိုကြီးလာနေတယ်ဆိုပြီးအခိုင်အမာပြောဆိုနေကြတာဖြစ်ပါတယ်ဒီသတင်းပတ်ထဲမှာပဲ Wisconsin ပြည်နယ်ကနိုရှာမြို့မှာလူပြူရာရှိတယောက်ကလူမဲမျိုးသားတယောက်ကိုသူ့ရဲ့ကလေးတွေရှိမှာပဲပြစ်ခတ်ခဲ့ပြီးတဲ့နောက်အကြမ်းဖက်စန္ဒပြပွဲတွေဖြစ်ခဲ့ပါတယ်။စန္ဒပြသူတွေကမြို့လယ်ကဆိုင်တွေကိုလူရဲ့မိရှုခဲ့ကြပါတယ်။ဗုဒ္ဓဦးနေစောပိုင်းမှာလူ3ယောက်တနက်ပြစ်ခံရပြီး2ယောက်ကတော့စိုးရင်ရတဲ့အခြေအနေမှာပါ။ဒီမိုကရက်တစ်သမ္မတလောင်ဂျိုးဘိုင်ဒန်ကစနစ်တကျလူမျိုးရေးခွဲခြားမှုလို့ပြောရင်ရက်တပ်ဖွဲ့ပြုပြင်ပြောင်းလဲရေးတောင်းဆိုခဲ့ပါတယ်။ဒါအပြင်အကြမ်းဖက်ကန့်ကွက်မှုတွေကိုလည်းလူသိရှင်ကြားရှုတ်ချခဲ့သလိုရဲဌာနအတွက်အသုံးစရိတ်လျှော့ချမယ်ဆိုတာကိုလည်းစန့်ကျင်ပါတယ်။ဒါပေမဲ့ Republican Party ညီလာခံကိုယ်စားလှယ်တွေကတော့ Joe Biden နဲ့သူ့ပါတီဟာအကြမ်းဖက်သူတွေဘက်ကိုလိုက်တဲ့ African American တွေရဲ့ထောက်ခံမှုရဖို့ရက်တပ်ဖွဲ့ဝင်တွေကိုစန့်ကျင်တယ်လို့ပြောနေကြတာပါ Dismantle and destroy America's law enforcement သူကရက်တပ်ဖွဲ့ကို budget တွေရှော့မယ်တစားတစားနဲ့စနစ်တကျဖျက်သိမ်းမယ်နောက်ပြီးတော့ American နဲ့တရားဥပဒေစိုးမိုးရေးကိုပါဖျက်ဆီးပစ်ကြပါလိမ့်မယ်တကယ်လို့များရှင်တို့ဒုက္ခရောက်ပြီးတော့ရက်တပ်ဖွဲ့အကူအညီလွှင့်ရင် Democrat တွေကိုအာမကိုကြပါနဲ့ငြိမ်ဝှက်ပြပြရေးဆိုတာဟာ Republican Party အတွက်အောင်ပွဲရဆောင်ပုတ်တစ်ခုပါ1968ခုနှစ်ကသမ္မတ Richard Nixon လည်းပဲလူမျိုးရေးခွဲခြားမှုနဲ့ဗီယက်နမ်စန့်ကျင်ရေးပြဿနာတွေကြားမှာပြည်သူလူထုလုံခြုံရေးကိုအကာအကွယ်ပေးမယ်ဆိုတဲ့ဂရုနဲ့အနိုင်ရခဲ့ဘူးပါတယ် So if there's chaos going on right now he's to blame for itHe's not the one. အခုလက်ရှိဖြစ်နေတဲ့ဗျံပဒါအခြေအနေတွေလို့ဖြစ်လာပြီးဆိုရင်သူကဒါကိုအပြစ်ပြောဖို့ပဲတက်တယ်။တာဝန်ယူပြီးဖြေရှင်းပေးမဲ့လူစားတော့မဟုတ်ဘူး။ဇွန်လတဲ့တုန်းကအင်ဖြူရရှိမှာငင်းငင်းချမ်းချမ်းစန္ဒပြနေတဲ့သူတွေကိုအထူးတပ်ဖွဲ့တွေကမျက်ရည်ယိုတန်းဝင်နဲ့အင်အားသုံးပြီးရှင်းလင်းခဲ့တာကြောင့်လဲသမ္မတ Trump ကိုဝေဖန်နေကြတာပါ။ဒါတွေမကစန္ဒပြသူတွေနဲ့ရဲတပ်ဖွဲ့တို့ကြားထိတ်တိုက်တွေ့နေကြတဲ့တခြားမျိုးတွေကိုလည်းသမ္မတကအထူးတပ်ဖွဲ့တွေစေလွှတ်ခဲ့ပါသေးတယ်။It really is a big switch here to now go back to your traditional. ဒါကရသဘောကြောင်းလို့ရဒီပေါ်အစင်လာအဖြစ်ဒီနေ့မှာကင်တွေတဲ့ဘက်ကိုအကြီးကျယ်ပြန်ပြောင်းသွားတာဖြစ်ပြီးထောင်ထဲထည့်မယ်ဆိုတဲ့သဘောထားမျိုးပါပဲ။ငြိမ်ဝှေးပြပြရေးကိုသမ္မတ Trump ကဖိပြောလာနေတာဟာကိုရိုနာဗိုင်းရပ်စ်ကရောဂါဘေးအပေါ်သူ့အစိုးရရဲ့ကင်တွေဖြစ်ရှင်းမှုမအောင်မြင်တာကနေအာရုံလွှဲဖို့ကြိုးစားတာလို့ဒီမိုကရက်တွေကပြောကြပါတယ်။ဒါပေမဲ့သူ့ကိုထောက်ခံတဲ့သူတွေကတော့ဒါဟာနိုင်ငံတွင်းလူမျိုးရေးဆိုင်ရာမတည်ငြိမ်မှုတွေအပေါ်လူထုရဲ့စိုးရိမ်မှုပိုကြီးထွားလာနေတာကိုထင်ဟပ်တာဖြစ်တယ်လို့တုံ့ပြန်ကြပါတယ်။ကျွန်မခွာညိုပါရှင်။
ဒီတနေ့လုံးကြုံတွေ့နေရတဲ့ကူးစက်ယောဂါကဘေးကလူနေမှုပုံစံတွေကိုဘယ်လိုပြောင်းလဲဖြစ်စေပါလဲဒီကဘေးကြာကပဲလူနေမှုပုံစံတင်တဲ့ရှေ့ဆက်ဖို့ဘယ်လိုစူးစမ်းနေကြလဲဆိုတာကိုဆက်ပြောပြဖို့ရှိပါတယ်လက်ရှိ Republican Party ရဲ့ဒုသမရဒီနေ့ရွေးကောက်ပွဲမှာလဲဒုသမရနေရာကအရှင်ပြိုင်မဲ့သူက Mike Pence ဖြစ်ပါတယ်အခုတော့သူ့အကြောင်းတစ်စီစောင်းကိုအရင်ကြည့်ကြအောင်ပါခင်ဗျာကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကပ်ရောဂါကြီးဖြစ်လာတာကြောင့်အတက်နိုင်ဆုံးခီးသွားလာမှုတွေရှောင်ကျဉ်နေကြပြီးအပန်းဖြေခီးထွက်သူတွေကြားရေပန်းစားတဲ့အင်ဒိုနီးရှားကဘာလီကျွန်းပစိဖိတ်သမုဒ္ဒရာတွေကဟာဝိုင်ကျွန်းတို့ကိုဒီနှစ်ထဲအပန်းဖြေခီးထွက်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူး။ဒါကြောင့်တောင်ကိုရီးယားနိုင်ငံမှာတချို့ကဒီလိုကပ်ရောဂါပေးကြောင်းသွားဖို့မဖြစ်နိုင်တော့တဲ့အဲ့ဒီပန်းဖြေနေရာကအပြင်ဆင်နေတဲ့အချိန်သူတို့အိမ်ကိုပြင်ဆင်မှုမှန်ပြီးတော့စိတ်ပန်းဖြေကြပါရယ်။ဗိုက်တာသတင်းကိုခြေကပ်ပြီးနန်းလောင်ကတင်ပြထားပါရယ်။အာအညာဆေယဆောမီရောတောင်ဖက်ကီလိုမီတာ30အကွာယူကင်းမြို့မှာနေထိုင်နေကြတဲ့ယုတ်ဆုခ်မင်းနဲ့ဇနီးကင်ယိုဂျွန်းတို့ဟာပုံနွေးတဲ့အပန်းဖြေဒေတာတွေကိုသတိရအောင်မေ့ကြပေမဲ့မသွားနိုင်တဲ့အတွက်သူတို့အိမ်ကိုအဲ့ဒီလိုနေရာတွေအတိုင်းပြင်ဆင်မှမှန်ခဲ့ပါတယ်။အိတ်ခံ၅ခန်းပါတဲ့သူတို့တိုက်ခန်းကိုဂျင်းထဲရီတစ်သားပရိဘောဂါတွေအုံးမင်တွေနဲ့မျက်နှာကျက်ပန်ကားတွေပါတက်ပြီးတော့ဖန်တီးထားတာပါ။မနစ်ဒီအချိန်လောက်မှာတော့ဖိလစ်ပိုင်၊ဗီယက်နမ်နဲ့ဂွမ်ကျွန်းကိုကလေးနှစ်ယောက်နဲ့အတူသူတို့မိသားစုခီးထွက်ခဲ့ပါတယ်။ဒီနေ့နွေရာသီမှာဟာဝိုင်ကိုခီးထွက်ဖို့စီစဉ်ထားပေမဲ့ကယောဂါကြောင့်စီစဉ်တွေပြတ်သွားခဲ့တာပါ။ Choice ကြည့်ဖို့ရှိမြန်ယောဂင်ဘာလီတို့ကိုရိုနာဗိုင်းရပ်စ်ကယောဂါကြောင့်နိုင်ငံသားခီးမထွက်နိုင်တာအတော်ကြာသွားပါပြီ။ဒီတော့လည်းအဲ့ဒီလိုအားလက်ရဲ့အပန်းဖြေနေရာတွေကိုကျမတို့အိမ်ထဲအရောက်တည်လာတာပေါ့ရှင်။သူတို့အိတ်ခန်းကိုလည်းဘာလီကျွန်းကအပန်းဖြေစခန်းတွေလိုပြင်ဆင်ထားပြီးတော့အိတ်ခန်းကိုတော့ဟာဝိုင်ကပုံစံအတိုင်းအတူယူဖန်နေထားတယ်လို့လည်းကင်ကပြောပါတယ်။ယွန်းနဲ့ကင်တို့ပဲဒီလိုလုပ်ကြတာတော့မဟုတ်ပါဘူး။ဒုတိယနှစ်အတွင်းနိုင်ငံတော်အိမ်တွေပြုပြင်မွမ်းမံမှုဟာမနစ်ကတဲ့ဆိုင်ရင်နေရာရာခိုင်နှုန်းကျော်တိုးလာတယ်လို့အိမ်ယာပြုပြင်မွမ်းမံရေးအကြီးဆုံးကုမ္ပဏီဖြစ်တဲ့ Hasem Co Limited ကပြောပါတယ်။ကယောဂါကြောင့်လူတွေအိမ်ထဲမှာပဲအနေများလာတဲ့အတွက်ပရိဘောဂဝယ်ယူရာနဲ့အိမ်တွေပြုပြင်မွမ်းမံမှုကရတဲ့အမြတ်အစွန်းက182ရာခိုင်နှုန်းတိုးလာတယ်လို့လည်းပြောပါတယ်။ Sorry က작년 이맘때만 해도ဟာဝိုင်စတိုင်ပြင်ဆင်ထားတဲ့ဒီအေကန်းမှာခရစ်စမတ်ပွဲဆင်နွှဲရမှာကိုကျမတော့သိပြီးစိတ်လို့ရှားမိပါတယ်ဒါပေမဲ့ဒီမှာနှင်းနေတော့ကြနေမှာပါကမ္ဘာပိုင်ရဲ့အဆိုအရကမ္ဘာလက်ခီးထွက်တဲ့ထိပ်တန်းဆယ်နိုင်ငံထဲမှာတောင်ကိုရီးယားနိုင်ငံပါဝင်ပါတယ်ဆိုးမြို့ကအခြားစုံတွဲတွေကလည်းခီးစိတ်ဒေါ်လာ8000ကျော်ကိုအပန်းဖြေခီးထွက်တဲ့နေရာအခင်အကျင်းတိုင်းသူတို့တိုက်ခန်းကိုပြုပြင်မှုမှန်တဲ့နေရာမှာတုံဆွဲခဲ့တာပါတောင်ကိုရီးယားမှာနလကြအောင်စံချိန်တင်မိုးရွာသွန်းခဲ့တဲ့အတွက်အပန်းဖြေစခန်းနေရာတွေစုစုနေသလိုအဲ့ဒီလိုနေရာမျိုးတွေကနေပိုကူးဆက်နိုင်ရရှိတဲ့ဆိုပြီးစိုးရိမ်မှုတွေရှိနေတာပါအခုလိုအိမ်ထဲမှာပဲအပန်းဖြေစခန်းချရာတွေတောင်ကိုရီးယားမှာခေတ်စားနေပါတယ်တော်ထဲဒါမှမဟုတ်ကမ်းခြေတွေမှာလုပ်သလိုမျိုးအသားကင်ဆက်တွေပါချပြီးတော့အပန်းဖြေစခန်းချသလိုဖန်တီးကြတာပါမေလနောက်ပိုင်းမှာပထမဆုံးအပန်းဖြေခီးတွေ့ကြုံရခဲ့ကြတဲ့ချီမင်ယီနဲ့ခင်မွန်ဖြစ်သူလီရှောင်ယုံတို့ကလည်းသူတို့အိမ်ခန်းကိုပြောင်းလဲထားတာပါတော်ထဲမှာတုံးတဲ့စပွဲကလတ်ထိုင်တွေမိရင်15လုံးလောက်နဲ့အပန်းဖြေစခန်းချသလိုပြင်ဆင်ခဲ့တာပါ2 단계 현재 2 단계인데 3 단계로 격상된다ဒီနေရာဒီမှာနယူးယောက်မြို့ကိုတစ်ပတ်လောက်သွားလဲဘူးကျွန်တော်တို့စီစဉ်ထားတာပါဒါပေမဲ့လည်းကယောဂါကြောင့်ခီးစဉ်တွေဖြတ်ပစ်ခဲ့ရပါတယ်ခီးစိတ်တွေကိုတော့အပျော်စခန်းချတဲ့နေရာမှာလူတွေပစ္စည်းကိရိယာတွေကိုဝယ်လိုက်ပါတယ်သူတို့လိုအကြံတူးတဲ့သူတွေလည်းရှိနေတာကြောင့်တော်ထဲစခန်းချရင်တုံးတဲ့ရွက်ဖြင့်တဲဝဲဖို့လှနဲ့ချီဆောက်ရအောင်ပါ
Dilo PC Korea ayang hale April ka ne July la atwin 58.6 khain nong dollar le lo Tang Korea ka Inmart company ga pyo bare. Ogola 24 ya ne ma ro Kayoga ka tan mu tin chat lite de ne ne Tang Korea pi tu pi da re mlo ape a myin ma thwet bo asoya ga tai twin ga da ba. Dilo ka tat chat twe tin chat la yin pi rin khi twa la mu re ne to taung twe the apan pye scan cha da myo lut khwin ma ya ro de tbo ta yak da chaung ain ne ma be apan pye scan cha da lo funding ni thain na ga sait cha ya song phit pi nwe ya di apan pye khi thwet bo tkhu di ro nilan phit de lo le li ga pyo ba de jma nang la wa ku sa pi ga ba ma khe sa ni ya re Tin po jo jan du ri ne anu pinya shin ne twin ko le pyo pya pe chin ma de. Gaba ma corona virus ku sa mu kat pe cha yauk ka de ga yat tha ya de. Naingan daga ga yauk shin pwe ro ri ye patama song pyan chin ba de pwe ta khu la ba raw me. Pop culture season ma mai tan na jo ga pyo pya tha ba de. Na thon sa ku na kaung mai ma tyauk naingan ma sa tin pi lo 2020 hne sa bai ma ဒီကွာလုံးကိုစတင်ပြန့်နှံ့ကူးစက်တဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်ဒီနှစ်ထဲနိုင်ငံတကာရုပ်ရှင်ပွဲတော်တွေတခုမှမကျင်းပရသေးဘဲနဲ့အခုတော့အီတလီနိုင်ငံမှာပထမဆုံးဖြစ်နေပြန်ပြီးတော့ကျင်းပပါပြီ။အီတလီနိုင်ငံဗီနစ်ဆီရောကရုပ်ရှင်ပွဲတော်က6တွင်နေတဲ့မြို့ကိုပြန်ပြီးတော့အသက်သွင်းပေးလိုက်ပါတယ်။တက်ဆီလိုဝစ်ဆောင်တဲ့ဇနီးယားဆရာတွေကစိန့်မာ့ကစ်ရှင်ပြည်မှာခီးသွွားဧည့်သည်တွေကိုဂီတကနဲ့ဖျော်ပြနေတာပါ။ဒီနှစ်ပွဲတော်ကကိုရိုနာဗိုင်းရပ်စ်ကြောင့်တော့ပါဝင်ရှင်ပြိုင်တဲ့ရုပ်ရှင်ကားအကြီးအကျယ်ကို short ချထားပြီးတော့ပွဲတက်လာတဲ့အမှုပညာရှင်တွေနဲ့ဓာတ်ပုံတွဲရိုက်ဖို့အမတ်တရလက်မှတ်ထိုးခိုင်းဖို့အမြဲတမ်းစိတ်ကြိတ်တူရှိနေတဲ့ပြည်ထောင်တော်ဒီနှစ်ပွဲကိုလာခွင့်မရတော့ပါဘူး။ပွဲတော်တက်လာတဲ့အမှုပညာရှင်တွေလည်းအရင်တုန်းကမော်တော်ဘုံနဲ့တယောက်ပြီးတယောက်ရောက်လာအဲ့ဒီမှာရက်ပြီးတော့ဓာတ်ပုံရိုက်ခဏမျိုးတွေမတွေ့ရဘဲနဲ့အရင်ကနဲ့မတူတဲ့ထူးထူးခြားခြားတိတ်ဆိတ်နေတဲ့သဘောရှိပါရဲ့။ COVID-19 ရောဂါကြောင့်ပွဲတဲ့စည်းကမ်းကိုလည်းအထူးတင်းကျပ်ထားပါရဲ့။ပွဲတော်တက်ရောက်လာတဲ့သူတိုင်းကိုပူချိန်တိုင်းရမယ်လက်တန့်စီစီတုံးရမယ်ဓာမျိုးတွေပြင်ပွဲတော်ရဲ့နေရာတိုင်းကိုတစ်ချိန်လုံးလိုက်ပြီးတော့တန့်နေမှာဖြစ်ပါ၏ပြီးတော့ social distancing လူတစ်ယောက်နဲ့တစ်ယောက်အကွာအဝေးတစ်ခုနဲ့ချားနေရမယ်ဆိုတဲ့အတိုင်းကင်မောဝင်ရုပ်ရှင်ကားတွေပြသမယ်ရုပ်ရှင်ရုံတွေမှာလူတစ်ဝက်လောက်ကိုပဲတွဲမယ်အဖြစ်ဓာတ်ပုံဆရာတွေလည်းတဦးနဲ့တဦးခွာပြီးတော့စောင့်နေဓာတ်ပုံရိုက်ရမှာဖြစ်ပါ၏ခက်ခွာခွာတိတ်နေလို့မရတဲ့နေရာတွေနောက်ပြီးတော့တန့်စီရတဲ့နေရာတွေသတင်းစာရှင်းလင်းပွဲတွေမှာတော့နှာခေါင်းကြီးတစ်ချိန်လုံးတက်ထားရမှာဖြစ်ပါလေ။ပွဲတော်ကိုထိတ်တဲ့ A list star တွေနဲ့လာမှာမဟုတ်တလို့ American အမှုပညာအတိုင်းဝိုင်းကိုလည်းတွေ့ရနေမှာဖြစ်ပါလေ။ဒီရုပ်ရှင်ပွဲတော်ကိုတော့ September 2ရက်နေ့မှာစတင်ပြီးတော့10ရက်ကြာ September 12ရက်နေ့ထိကျင်းပတော့မှာဖြစ်ပါလေရှင်။ဂျာမနီနိုင်ငံဘယ်လင်မြို့တော်မှာနှစ်ဆင်ကျင်းပတဲ့ဘယ်လင်နိုင်ငံတကာရုပ်ရှင်ပွဲတော်မှာတော့နောက်နှစ်ကစပြီးတော့ပေးတဲ့ဆုအမျိုးအစားကိုကျောင်းမှလည်းမခွဲကြတော့ဘူးလို့ပြောပါလေ။ဆိုလိုတာကတော့အကောင်းဆုံးတရုတ်ဆောင်စုဆိုတာမျိုးပဲပေးအပ်မှာဖြစ်ပြီးတော့မျိုးသားတရုတ်ဆောင်စုအမျိုးသမီးတရုတ်ဆောင်စုဆိုတာမျိုးမရှိတော့တဲ့သဘောပါအဲ့ဒီနေရာမှာငွေဝက်ဝအကောင်းဆုံးတရုတ်ဆောင်စုငွေဝက်ဝအကောင်းဆုံးဇက်ပုတ်စုဆိုတာလည်းရှိပါတော့မယ်လို့ကြေညာချက်မှာပြောထားပါသေးတယ်။ပြီးတော့ဒီပွဲတော်ကိုစတင်ကျင်းပခဲ့တဲ့ဒါရိုက်တာကိုအစွဲပြုပေးထားတဲ့ Asset Power ရှိကိုလည်းရက်လိုက်တော့မှာဖြစ်ပါသေးတယ်။သူကအနာဂတ်ရဲ့ရုပ်ရှင်လိုက်ကိုရင်းမှာပါဝင်ပတ်သက်ခဲ့ဆိုတာပေါ်ပေါက်လာတဲ့အတွက်ကြောင့်လို့သူ့ကိုကွန်ပျူတာပေးရတဲ့စုမျိုးစောက်ကိုဖြုံလိုက်မှဖြစ်ပါလိမ့်။ဒီရုပ်ရှင်ပွဲတော်ကတော့2021ခုနှစ်ဖေဖော်ဝါရီ17ရက်နေ့ကနေပြီးတော့21ရက်နေ့ထိကျင်းပဖို့အစီအစဉ်ထားပါလိမ့်ရှင်။အခုဆက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့73ဒီဈေးနှုန်းတွေကိုပြောပြပါမယ်။မနေ့ကဩဂုတ်လ31ရက်နေ့ပို့ပန်ငွေလဲနှုန်းကဘရိတ်ကန်ဒေါ်လာကိုမြန်မာကျပ်ငွေ1332ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို1330ကျပ်ကနေ1338ကျပ်ထိဝယ်ဈေးရှိခဲ့ပြီးရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1344ကျပ်ကနေ1350အထိရှိခဲ့ပါတယ်ရွှေဈေးကအခောက်ရွှေတစ်ကျပ်သားကို73သိန်းနဲ့5500ကျပ်ရှိပါတယ်73ဒီဈေးတွေကတော့အောက်တိန်90တူရွန်ဒလီတာကို535ကျပ်နဲ့အောက်တိန်95ရွန်ဒလီတာကို645ကျပ်ဖြစ်ပါတယ်ဒီဇယ်ဒလီတာကတော့585ကျပ်ပါမန္တလေးနဲ့ချားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်2020ခုနှစ်စက်တင်ဘာလ1ရက်မီဇီမာတွက် view အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာမီဇီမာတွက် view American တန်ရဲ့တင်ဆက်မှုတွေကိုရုပ်မြင်သံကြားထုတ်လွှင့်မှုအပြင် YouTube ပေါ်ကမီဇီမာ TV စာမျက်နှာနဲ့မီဇီမာ Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်မီဇီမာတွက် view အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေ